မာဒီလေးပဲမကတိစနစ်နဲ့ပတ်သက်ပြီးအများပြည်သူမနစ်နာစေဖို့အွန်လိုင်းမှာမှာသတိပေးစာတွေရေးသားခဲ့တာကြောင့်ပုံမှန်66ကားကြီးနဲ့တရားစွဲဆိုခံထားရတဲ့ကိုရဲမျိုးသားအမှုကိုစတင်မာလာစနစ်နေ့ကစံချိန်မြောက်ရုံးရင်းအဖြစ်ချိန်ဆခဲ့ပေမဲ့တက်တည်မလာခဲ့တာကြောင့်မစစ်ဆေးပြခဲ့ပါဘူးဆက်ဆက်မောကုမ္ပဏီကကိုဆိုင်မျိုးမင်းလက်အနေနဲ့ကိုရဲမျိုးသားကိုတရားစွဲတာဟာဥပဒေနဲ့ဆန့်ကျင်တာကြောင့်အမှုကိုချိပြတ်ပေးဖို့ရန်ကုန်တိုင်းတရားလွှတ်တော်ကိုတင်သွင်းထားတယ်လို့ရှင်းနေဦးကျော်စန်းကပြောပါတယ်ဆက်တွဲဥပဒေပြင်ဆင်တဲ့ဥပဒေပေါ်မှာ80ကိုဆက်ကျင်တဲ့တော့ဥပဒေတော့မလိုလည်းလဲဆိုတော့ရာဇဝတ်ကျေတုံးဥပဒေပေါ်မှာ561ကကြီးရာဒီမှုချစ်ပြက်ပေးပါဆိုပြီးတော့ရန်ကုန်တိုင်းတရားစွတ်တော်ကိုဥပဒေကပြီးခဲ့တဲ့တလားလောက်ကဥပဒေကအဲ့တကောင်ကိုချစ်ပြက်တော်ဥပဒေကတင်သွင်းတာတင်သွင်းတဲ့ခါကျတော့ဒါလည်းတော့အတိတ်ကတော့ဒီနေ့ဒါဘောရန်ကုန်တက်တယ်အပေါ်ကနေဘယ်ခေါ်လာလို့ခေါ်သွားလို့ရှိရှိရင်ဒီမှုကဆက်စစ်လို့ရတဲ့အခြေအနေမျိုးတော့လည်းလေတော့တော့ဒါဒီခုကိုအလုံးပါမှန်မှန်နဲ့မြန်မြန်စစ်စစ်လို့ဆိုဥလေးတော့ဆောင်ရွက်နေတယ်ဒီပြီးခဲ့တဲ့ဘက်ကဥလေးကကျမ်းမကြီးမကောင်းလို့ဒီမကောင်းလို့ဥလေးကမလာနိုင်တာဒီနေ့ကတော့ညီမကောင်းနဲ့ကြားတဲ့နေ့ဒီအခုဆက်မဲ့ပြလာတယ်ဒါပေမဲ့တရားဘက်ကတက်တည်မလာလို့ဒါဒီရောဘတ်ဆက်ပြားတယ်ပြန်တော့ချိန်ပြီးလိုက်နောက်တစ်ချိန်ရုံချင်းကိုတော့စက်တင်ဘာ25ရက်နေ့ကိုထပ်မံချိန်ဆိုလိုက်ပါတယ်ဒီရုံချင်းကိုတော့မာဒီလေဗယ်မက်ကတင်းနဲ့ပတ်သက်ပြီးမဲတစီစန့်ကျင်ဟောပြောခဲ့တဲ့ကိုစင်စီလည်းတက်ရောက်လာခဲ့ပါတယ်ပါတယ်လို့ပြောတာတကယ်တကယ်ကမကြည့်ပဲနဲ့လုပ်နေတာကြီးစိတ်မှာပေါ်လာတယ်။ဘာလို့လဲဆိုတော့ကိုကတတိပေးနေတာတော့လုပ်နေတဲ့ member တွေတတိထားတယ်လို့။အခါလေကြာရင်ဒီလုပ်ငန်းကပြဿနာပါတော့ကိုယ်တိုင်ကမသိနေပေမဲ့ကို့အပေါ်အစင်းတွေကတော့တတိတွေပါချန်တာပုံလာတယ်။ကိုကအဲ့ပုံမှာယုံကြည်မှုရှိတယ်လို့ပြောလိုက်။ကိုကသိတယ်။အဲ့တော့ခမများဒီအဲ့ဒီပုံစံကိုသိကြတာကတော့အဲ့တော့ကျန်တဲ့အမှန်လည်းရဲစုပြီးပြီးသားတွေတော့မသိပြောကြတာရှိပါတယ်။ဒါပေမဲ့တော်တော်များများအများကိုယုံကြည်မိနေတဲ့ဒီတော့ကတော့အိုက်ဆက်ပြည်သားလေးစဉ်းစားနေတယ်။ကို့ကြောင့်လည်းတော့ဒါဥပဒေနဲ့အညီပါပဲ။အခုချိန်ကအစိုးရတော်ကတောက်မှုတွေတရားစွဲထားတယ်ဆိုတော့ဒီသံဃာတွေကခိုင်မာရတာ။ဟိုဒီလိုမျိုးကို့ဆွဲထားခြင်းနဲ့ဆက်ပြီးယုံနေတာမင်းအောင်ကခဲလေးစဉ်းစားတယ်။တရားစွဲခံထားသူကိုရဲမျိုးတန်ကတော့သူ့အနေနဲ့အများကောင်းဖို့လုပ်တာဖြစ်ပေမဲ့အခုလိုတရားစွဲခံထားရတာဟာအလုပ်ကတော့အနေငယ်ထိခိုက်စေတယ်လို့ပြောခဲ့ပါတယ်။เนี่ยก้องหมู่ก็တော့လုံတော့ဝင်နေပါတယ်ဘောမန်လေးရလာမန်လေးရလာဆိုတော့နင်းနေသွားတာပြန်လာလေးနဲ့အကိုရဲ့အရင်တချို့လုံနေ business တွေတော့နည်းနည်းလေးတော့ထိခိုက်တာပါပြန်လာအများကြီးတော့မရှိဘူးဒါပေမဲ့အခုစိတ်ထဲမှာလည်းကိုတိအောင်တဲ့အတွက်လုံတော့မဟုတ်ဘူးအများအတွက်လုံနေတော့ဒီကအပင်းနေတဲ့မိတ်ဆွေပေါင်းတဲ့နေဝင်ရတဲ့တကယ်ချင်းတွေရှိရပါတော့အဲ့ဒါကြောင့်တော့ဒီကြီးတော့သိပြီးပြီးတော့